င်းရဲ့စီးပွားရေးလုပ်ငန်းဒိုးတက်အောင်မြို့စီးပွားအဆက်ပြီးချင်းဝင်နဲ့ဒိုးချလိုက်ကြပါစို့မျိုးသားလုံခြုံရေးဥပဒေကိုချိုးဖောက်တဲ့ဆိုတဲ့ဆွဆွဲချက်ကြောင့်ဟောင်ကောင်ရဲတွေဟာဥပဒေပြုကောင်စီဝင်ဟောင်းတွေဒီမိုကရေစီရေးလှုပ်ရှားတကြွသူ50ကျော်ကိုနေ့ကဖမ်းဆီးလိုက်ပါတယ်။ပြီးခဲ့တဲ့နှစ်ဇွန်လတုန်းကဟောင်ကောင်ဒီမိုကရေစီရေးလှုပ်ရှားမှုကိုအကြီးကျယ်ထောက်ခံခဲ့တဲ့ဥပဒေပြုကောင်စီဝင်တွေနဲ့လှုပ်ရှားတကြွသူတွေကိုဖမ်းဆီးလိုက်တာနဲ့ပတ်သက်ပြီးဟောင်ကောင်လုံခြုံရေးဝန်ကြီးကပြီးခဲ့တဲ့နှစ်အကြိုရေးကောက်ပွဲမှာမဲပေးခဲ့တဲ့နိုင်ငံသားတွေကိုပြစ်မှတ်ထားတာမဟုတ်ဘဲအဖြတ်အင်အားစုတွေကိုသာပြစ်မှတ်ထားခဲ့တာလို့ဆိုပါတယ် The operation today targets အခုဟာကဟောင်ကောင်အစိုးရပေါ်ထိခိုက်ပျက်ပြားအောင်ဖြုတ်ချအောင်ပျက်ပြားအောင်လုပ်တဲ့ရာဇဝတ်မှုတွေတဲ့ပါဝင်နေတယ်လို့တန်တရားရှိတဲ့အဖြတ်သမားတွေကိုပြစ်မှတ်ထားပြီးဖမ်းဆီးလိုက်တာဖြစ်ပါတယ်ဖမ်းဆီးထားသူ53ယောက်ရှိတယ်လို့ရဲတွေကဆိုပါတယ်မြို့သားလုံခြုံရေးဥပဒေကိုပြဋ္ဌာန်းပြီးနောက်အခုချိန်မှာတော့ပထမဆုံးလူအများပြားကိုဖမ်းဆီးလိုက်တာဖြစ်ပါတယ်အခုဖမ်းဆီးခံခဲ့ရသူတွေဟာအစိုးရရန်တရားကိုရိုင်နှဲအောင်စူးစမ်းပြီးဥပဒေပြုကောင်စီထဲမှာနေရအများအပြားတွေရဖို့စူးစမ်းနေတာကြောင့်လို့ဆိုပါတယ်။那么中国是法治国家。တရုတ်ဟာဥပဒေစိုးမိုးမှုအောက်ကနိုင်ငံတစ်ခုဖြစ်ပြီးဟောင်ကောင်ဟာလည်းတရားဥပဒေစိုးမိုးရေးအောင်မှာရှိပါတယ်။ဟောင်ကောင်ရဲတွေဟာဥပဒေအတိုင်းပဲလုပ်သွားတာဖြစ်လို့ကျမတို့အားပေးထောက်ခံပါတယ်။တရုတ်စူဟာကတော့ဟောင်ကောင်ရဲတွေရဲ့လိုရက်ကိုအားပေးထောက်ခံတယ်လို့ထုတ်ပြောလိုက်ပြီးလူ53ယောက်ကိုဖမ်းဆီးတာဟာဥပဒေနဲ့အညီတာဝန်ဝတ္တရားတွေကိုထမ်းဆောင်တာဖြစ်တယ်လို့ဆိုပါတယ်။ဒီအတွက်နဲ့တော့ဟောင်ကောင်ရဲ့ခွင့်ရေးနဲ့လွတ်လပ်ခွင့်တွေထိခိုက်ဖို့မရှိပါဘူးလို့ပြောခဲ့ပါတယ်။